Inguima BG Panton Tingo, Machi went no yaram at Lanfan Warrior, then Jungle Tensa Pijamare, Bigger Chang FA Cup, such out then a Saint Shong Twan Poisema, Panton Tingo, the Coco Machine, as you name targeted, Lanfan Warrior, then a Majavi Nai by Luma, Tiley one poison Sequoia, poison the boy appeared Lanfan Warrior, then a Inguima, Panton Tingo, Machina boy, Sinuko and Yashido, Mapibare. Anduna Mamalu no yet Lampan Wariatia, Fifari la twin, not so shipping Gazagare poison Nabuema, Nambu Miyashi debe, Nabuas the long show named Taraja, Nipia ji kama nine, Nambuego, Mapimene, Yayu Bibu, Lu and Navy Pibare. Now so show named Tara poison Nabuego, Pianet don't that gee no poison Nabuas Loma, Lampan Wariatia, Tricica, Lomi Pigedro, Shashi get it a quinere gole, Tricin Muriga, a song that by Mateja Mugale. ရှုံးပွဲတွေကိုဖြစ်ပေါ်စေတာဖြစ်ပါတယ်။နှစ်ပွဲစလုံးမှာစူပါဆက်အဖြစ်ကစားတဲ့အောင်သူပါဝင်လာပြီးနောက်ပိုင်းမှာအသင်းရဲ့တိုက်စစ်ဆင်မှုအားကပြိုင်ဘက်အသင်းတွေကိုပုံမိုချင်းချောက်လေးရှိတာကြောင့်ဒီနေ့ပွဲစဉ်မှာတော့တိုက်စစ်မှုအောင်သူကိုပွဲထွက်ကစားသမားအဖြစ်အသုံးပြုလာဖို့မျှော်လင့်မိပါတယ်။လန်ဖန်ဝါရီယာအသင်းကိုအဝေးခွင့်မှာရှင်ပြိုင်ကစားမဲ့ပန်တွန်အသင်းကတော့တိုင်းရာရရှ
ပွဲထွက်လာနိုင်ပါတယ်လမ်ပန်ဝါရီယာအသင်းကတော့ပန်းသွန်သင်းရဲ့အဓိကတိုက်စစ်မှုဖြစ်တဲ့တီဟာစီရဲ့ထိုးပေါက်တိုက်စစ်ဆင်မှုတွေကိုသတိထားထိန်းချုပ်ဖို့လိုအပ်နေပြီးတံပြန်တိုက်စစ်ကနေတဆင့်မောင်မောင်လွင်နဲ့အောင်သူတို့ရဲ့တွဲလုံးတွေကနေအဆုံးသက်ပိုင်တည်ကြခဲ့တော့နိုင်ဝဲတဝဲရရှိဖို့မျှော်လင့်နိုင်မှာဖြစ်ပါတယ်အောင်သူနဲ့မောင်မောင်လွင်တို့ရဲ့လမ်ပန်ဝါရီယာအသင်းဟာဘွဲစင်16အထိကစားပြီးချိန်မှာအမှတ်ပေးစရာရဲ့အဆင့်ဆက်လေးနေရာမှာသာရပ်တည်နေတဲ့အတွက်တန်းစင်းစုံနဲ့ကြောက်ရွံ့နေစေဖြစ်ပါတယ်ဒါပြင်ဖေဖော်ဝါရီလအတွက်ရှင်ပြိုင်ကစားရမယ့်လက်ကျန်ပွဲစဉ်တွေဖြစ်ပွဲစဉ်20မှာနန်းခွန်အသင်းနဲ့ရှင်ပြိုင်ကစားရမှာဖြစ်တယ်လို့ပွဲစဉ်21မှာတော့ပိုလစ်တဲတို့အသင်းနဲ့ရှင်ပြိုင်ကစားရမှာဖြစ်တာကြောင့်အခုရှင်ပြိုင်ကစားမဲ့ပွန်တန်နဲ့ပွဲစဉ်မှာမဖြစ်မနေအနိုင်ရရှိမှသာတန်းစင်းစုံတိုက်ပွဲကနေလွတ်မြောက်နိုင်မှာဖြစ်ပါတယ်အခုတင်ဆက်ပေးခဲ့တာကတော့အင်ကွင်းမှာ BG ပန်းသွန်အသင်းကိုမချေပွဲနှွှဲရတော့မဲ့လမ်ပန်ဝါရီယာတင်းချန်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကြီးစုအပရီယတ်အတွက်အားလုံးကိုကျေးဇူးတင်ပါတယ်